အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ Good Story Channel ရာနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော် Channel ရာနေအခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ဘိုးမင်းအောင်နှင့်တဲ့ဘလူးဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်ရဲ့ Channel လေးကို Like and Subscribe လုပ်ပေးဖို့အတွက်လည်းတောင်းဆိုပါရစေခင်ဗျာတနေ့မှာဘိုးမင်းအောင်ကရွာဖုံးကြီးကျောင်းကိုစွန့်ကြိုက်သွားဖို့ပြီးပြန်လာတဲ့အခါမှာသူ့အိမ်မှာသစိမ်းလူများရောက်နေတာကိုတွေ့လိုက်ရပါတယ်။အဲ့ဒီထဲမှာတော့တရွာရဲသားချင်းဖြစ်တဲ့လူပြိုပေါက်ရွယ်စိုးပေလည်းရှိနေပါတယ်။အဲ့ဒါကြောင့်လဲဘိုးမင်းအောင်ကသူ့ခြံဝိုင်းထဲကိုရောက်တဲ့အခါမှာတော့စိုးပေကစကားဆလိုက်ပါတယ်။ဟာအဖိုးလက်ထဲကကြိုင်ရင်းနဲ့စွန့်ကြိုက်သွားဖို့တာလားဗျ။အေးကွယ်စိုးပေရဲ့ဓာတ်နဲ့နေပါအောင်လူတွေကစုံလိုက်လား။သူတွေတို့ဒါအကျုပ်ဖေဘက်ကအမျိုးတွေပါအဖိုးစီကိုအကူအညီတောင်းစီရလေးရှိလို့အရောက်လာခဲ့တာဗျ။အော်ဒါဖြင့်လေလာပါဗျာအိမ်ပေါ်မှာ AC ပြောရအောင်။ဟုတ်ဟုတ်ဘူး။အဲ့ဒီလူနဲ့ဘိုးမင်းအောင်အိမ်ပေါ်တက်သွားတဲ့အခါမှာစိုးပေနဲ့သူ့အမျိုးတို့ကလည်းနောက်ကနေလိုက်လာခဲ့ပါတယ်။အဲ့ဒီနောက်ဘိုးမင်းအောင်မေးပါတယ်။စိုးပါအောင်ဗျာဘာကိစ္စများရှိလို့တော့။ထိုအခါမှာတော့စိုးပေရဲ့အမျိုးများတဲ့ဟာဦးလေးဖြစ်သူကဝင်ပြောပါတယ်။ဒီလိုပါဆရာကြီး။ကျောက်နံမဲအောင်းလွင်မှာကျောက်တို့ကအေရီတိုင်းမှာနေတာပါ။တဲ့ဖောင်ဝါဖောင်လုပ်ငန်းလေးလုပ်ပါတယ်။အဲတနေ့တော့ကျုပ်တို့လက်ထဲမှာငွေလေးစုဆောင်းလာမိတဲ့အချိန်မှာလက်ရှိနေနေတဲ့အိမ်ကိုဖြိုပြီးတော့အိမ်သစ်ဆောက်လိုက်တယ်ဗျ။အဲ့ဒီမှာပဲဇလန်းကဆောက်ရတာပဲဗျို။ညညဆိုရင်ခြေတန်တွေကလည်းတရှက်ရှက်ကြားတယ်။ဥခွက်ပကံနေပြပောက်တဲ့တန်ကိုလည်းကြားရတယ်ဗျ။အိမ်နိုင်ရန်တွေကိုလက်သီးနဲ့ထုတဲ့တန်ဒရုံးတို့ကလည်းကြားနေရတာ။အဲဒါပေမဲ့အတန်သာကြားတာဗျ။အရေးအောင်တော့မမြင်ရဘူး။အဲတခါတည်းအိမ်ကြီးကိုဆွဲလှုပ်တရားငလင်းလှုပ်လိုမျိုးပဲဗျ။အိမ်ကြီးကဘယ်ညာရင်းထိုးနေတာပဲ။အဲ့တော့ဒီထက်ပိုဆိုးတာကတော့အဲတနေ့ညကတော့ကျုပ်တို့နဲ့အတူတူနေတဲ့လုံသမားတယောက်သေသွားတယ်ဗျဘလို့ဖြစ်ပြီးသေတာလဲဆိုတော့ဘသူမှလည်းမသိမမြင်လိုက်ဘူးမနဲ့မိုးလေးမှပဲဇကြူပြီးသေနေတာကိုတွေ့တာပြီးတော့လယ်ဘင်းမှာလည်းလက်ငါးချောင်းရာကြီးကျန်ခဲ့တယ်ဗျဟောတော်တော်ဆိုးတာပဲအဲ့ဒါနဲ့ပဲကျုပ်တို့စီကိုရဲတွေရောက်လာကြတယ်အစကတော့လူသက်တရခံကျုပ်တို့တွေကတယောက်ယောက်ပဲဖြစ်မယ်လို့ထင်နေကြတာဗျပြီးမှပဲသေတဲ့သူရဲ့လယ်ဘင်းကလက်ချောင်းရာနဲ့ကျုပ်တို့တယောက်ချင်းစီရဲ့လက်တွေကိုတိုက်ထွာကြည့်လိုက်တဲ့အခါမှာလူသက်တရခံကျုပ်တို့မဟုတ်ဘူးဆိုတာကိုသူတို့ကလည်းလက်ခံသွားကြတယ်။ဘာလို့လဲဆိုတော့တေတဲ့သူရဲ့လယ်ဘင်းမှာကြံခဲ့တဲ့လက်ချောင်းယာကြီးကကျုပ်တို့လက်တွေထက်အဆမတန်ကြီးနေလို့လေ။တော်တော်ဆိုးဆိုးပါလား။ဟုတ်တယ်ဗျာ။အဲ့ဒါကြောင့်လဲကျုပ်တို့မှာအဲ့ဒီအိမ်မှာဆက်မနေရဲတော့တာနဲ့လက်လန်းမိတဲ့လောက်ဆရာသမားတွေပြင့်ပြီးတော့အကူကြီးတောင်းကြည့်သေးတယ်။ဒါပေမဲ့လည်းအဆင်မပြေဘူးဗျာ။၃-၄ယောက်လောက်ရှိနေပြီ။အဲအခုမှဟောရီကကျုပ်တို့ဆိုးပေးရပြောပြလို့ဆရာစီကိုရောက်လာခဲ့ကြတာပါ။ကျုပ်တို့ကဲပေးပါအောင်ဗျာအဲ့ဒီအိမ်ကြီးမှလည်းမနေရကြတော့ဘူးဒါပေမဲ့နေစရာဆိုလို့လဲအဲ့အိမ်တည့်အိမ်ပဲရှိလို့ပါအရင်အိမ်ဟောင်းတဲ့နေတော့ဘာများထူးကြလဲဗျအရင်အိမ်တော့ကတော့ဘာဆိုဘာမှကိုမဖြစ်တာဗျအခုအိမ်အစ်စ်ပြန်ဆောက်ခါမှအခုလိုတွေဖြစ်ကုန်တာလူအသက်သေးတဲ့အထိတောင်ဖြစ်ကုန်ပြီဆိုတော့အချိန်ကြီးတော့မဟန်ဘူးဗျနောက်ထပ်လူတယောက်ရဲ့အသက်ကိုရံမရှာဘူးလို့လည်းမပြောနိုင်ဘူးဗျာအဲ့ဆိုရင်လေကျုပ်တို့ကဲပါအောင်ဗျာအားကိုးပါတယ်ဟုတ်ပါပြီဗျာစိတ်ချပါကြက်ကူညီပေးပါမယ်အပြောနေကြပါတယ်ဗျာအခုပဲခင်ဗျားတို့ရွာကိုသွားကြတာပေါ့ဟုတ်စရာကျေးဇူးတင်ပါတယ်ဗျာအဲ့ဒီလိုနဲ့ဘိုးမင်းအောင်တော့သူ့ရဲ့ဆေးလွယ်ရီထဲကိုအဝတ်စားတစ်စုံနှစ်စုံလောက်ထည့်ပြီးတော့ဈေးကြိမ်လုံးတစ်ချောင်းကိုကင်ပြီးအောင်လွင်တို့မိသားစုနဲ့အတူတူထိုးရွာကနေထွက်လာခဲ့ပါတယ်ရွာထဲကနေကားကိတ်စီကိုတော့စိုးပေကလှဲနေလိုက်ပို့ပါတယ်အဲ့ဒီနောက်မှာတော့ကားနှစ်တန်းစီးပြီးမှအေအော်ရီတိုင်းထဲကိုရောက်လာခဲ့ပါတယ်အဲ့ဒီကနေတဆင်းဆက်လီကလေးနဲ့ခီးဆက်ရသေးတယ်မြင့်မြင့်ကြီးတွေမှာတော့အညာဆန်မော်တော်ကြီးများ၊ကုန်တင်ဆက်လီများနဲ့ဟိုမတီတို့ကုခတ်သွားလာနေတဲ့တာမန်ငယ်လေးများကိုလည်းတွေ့မြင်နေရပါတယ်။အဲဒီလိုသွားနေရင်အချိန်တော်ကြာတဲ့ခါမှာတော့မျက်စိရှိမှမြင်တွေ့နေရတဲ့မြင်ကွင်းကလည်းပြောင်းလဲလာပါတယ်။ရေပြင်ကြီးကငကိုအပ်ထက်အနှဲငယ်ကျင်းမြောင်းလာပြီးတော့နဘေးပုံဝင်းကျင်းမှာလည်းစိမ့်ညို့တဲ့ဒဏီတော်ကြီးများ၊လှေစိမ့်ငယ်လေးများနဲ့ရွာရန်ရှည်များကိုလည်းတမျောတခေါရှုမြင်နေရပါတယ်။အဲဒီနောက်ဆက်လီကလေးကဆက်သက်ပြီးတော့လှေစိမ့်တစ်ခုနားကိုကတ်လိုက်ပါတယ်။တို့နီနာဝင်းကျင်မှာတော့အထက်ဘက်ကမျောလာတဲ့တင်းများဝါးများကိုလည်းတွေ့မြင်ရပါတယ်။အဲဒီနောက်ဆက်လီသမားကတော့ဝလုံးရှိတစ်ချောင်းနဲ့ရေတင်တဲ့နေရာကိုလှမ်းထောက်ပြီးကန်းနဲ့ကတ်တရက်ကတ်အောင်လုပ်နေပါတယ်။ဆက်လီတစ်စည်းလုံးကန်းကတ်သွားပြီးဆိုမှပဲဘိုးမင်းအောင်နဲ့အောင်လွင်တို့မိသားစုလည်းလေဘောကဆင်းပြီးတော့ကန်းနဲ့မနီးမွေးမှာစောက်ထားတဲ့အောင်လွင်တို့အိမ်ပေါ်ကိုတက်လာခဲ့ပါတယ်။အိမ်ကတော့နှစ်ထပ်အိမ်ဖြစ်ပြီးတစ်သားပြင်တော်အိမ်တစ်လုံးပဲဖြစ်ပါတယ်။စောက်လုပ်ထားတာမကြသေးတာကြောင့်တစ်အနံ့များပင်ရနေပါသေးတယ်။ဘိုးမင်းအောင်လည်းရောက်ရောက်ချင်းမှာအိမ်အတွင်းထဲကိုလှည့်ပတ်ကြည့်ရှုတဲ့အခါမှာတော့ထူးခြားမှုတစ်စုံတရာကိုမတွေ့ရဘူး။ဒုက္ခမှာပဲအောင်လင်းကဘိုးမင်းအောင်ကိုဖះစီရဲ့အရှိနာမှာနေရာထိုင်ခင်းပေးတယ်။အဲ့ဒီခါမှာဘိုးမင်းအောင်ကလည်းဖះကိုအရင်ကတော့ပြီးမှအောင်လင်းတို့ဘက်ကိုလှည့်ပြီးတော့ပြောလိုက်ပါတယ်။ဒီအိမ်ကမတန့်တာတော့တေးကြတယ်ဗျ။ကျုပ်အာယုံရနေတယ်။
可苗路超烂的不让老疙瘩，我讲叽叽的也骗没骗，包地地的毛乎。好个是啊，走路嘞走路走你也包骗啊，估计没忘喏。那比如路爱打细的，看一下细的嘞，俺们那会标吧，看嘛标啊。好吧喂，阿酷啊，奶奶少你点的，过路些细的老家吧，走个路不离了谁来包没？好个是啊。哎，路呢不没有嘞，都来边嘛摔他嘞，就那大不了就比如皮鞋子把骨来比，这道道呢谁你玩嘞？看那家罗，你们也领养嘞，不要过多比罗，不稳健啊！阿毛都啊，跑乱多玩了嘞。偷看嘛罗，不没养嘞，不离水钱也拿来比罗，俺们农民大叔呢嘟嘟，伢子啥来把嘞？他们傻逼的看嘛罗，俺们啊，不没养，立刻到人家家比比罗，阿尼玛稳赚来把嘞。阿里看嘛罗，俺们也是你呢大罗，偷一嘛伢嘛一夜拉长，叫来嘛是嘞，没有掉用，多你把嘞。不没养罗，立刻到这种傻逼，人家阿毛到来把嘞。比得那表母拍摄的机会咯，明年比得拍摄的呢，俺们啊，得吃个开来吧嘞。都那嘛咯，种种的田那边，俺们啊咯，娘忙拉来哩，天冷早晚不啊，不给哩哩片那边咯。娘那嘞，十月到达老大，见你娃儿嘞。阿拉屋嘞，不没啊，得里长米大叫，不没啊，为啥个啥来吧嘞？这老弟嘞，叫么你娃呢？就是那边呗。第二咯，撇的苦咯，脱了嘛哇。好些啊，大妹妹，路的要得多啦，说咯。把外表表了，叫你米达了，阿妹妹表，叫嘛嘞？是你呢？学苗地的大理啊，心里达说了，叫的苦苦皮多毛，不收也米的表。谁瞧我表？看伢爸妈么皮是要好味了，叫爷老哥啊，得了娃儿也得个给点哪里？好给娃是啊。俺们来抽都表来多嘞，都也免那不啊？叫有你的你查明了，别别么多的包。阿青伢嘞，恁爷收你了，将婆苗嘞，自家来比了，阿青飘来包嘞。这个叫小小的这两下的这也的是你不得的一边。边不如不得的一边。要看看哪里啊啥你不要嘛骗没。第六边叫做小的两下边家业绩都没有骗的。马哈干哪一苏拉干哪一真的不得干哪一苏标干哪一都没有洗的。马哈干哪一要是因别的等。满天嘎啦什么啥啦都没有比较边家是看待的为啥干就但为啥但我的马拉呢是当作保持亚肉也比较也撇的一边但你亚片哦才能保表在那不大干那亚肉可把地抛机离着各位过着过啊傻逼了三亚说个你说个呢不如呢干那把呢可是我一面各位那几面呢都在可能没到那都也故意有亚有比了都得把肉留戏的路表扎来呢而里路里表扎比嘛比较是看待的比较撇的而他都奥兰比较保表那比如为什么兰生的苦撇的苏拉干那一家罗嘞，马哈干那一呢，咱那不达干那一路，小孬女的比伢也得苦一边。哎，苏拉干那一嘛罗，别嘛那些蹦跳，要往进啊啦。俺那是看是得苦呢，俺们过是看手比着细的一边，好些。哎，二里路别嘛那些蹦要往进啊嘞，来嘛，俺那是看呢，我们偏门的偏单嘞。二里路偏单呢，看嘛嘞，为嘛你个背大瑞，送得西，棉布不溜的呢，包比着，楼啊干伢来拽，俺那是看多你的都溜。没地拿来的都要奥兰西亚路天面的家里。哎他们没来面试看提的那么啊啊你试看你别杀点撇单的里。啊他叫我路啊你试看问题吗啊你不知道老哥到底呢啊先别要你的路。都说啊那些事情呢我也比较大家西亚里呢是对的一边。不没有偷偷标别人的吗心里将你到位那呢奥兰有没地没大可以开机来吧的。偷看嘛的奥兰有谁问的啥拿套你比地间谁边边的木要撇大家不没有啊嘞这个标啊的不比较二十多万。多多喵喵的你是看嘛的来你家的喵的你是看嘛的因爱可怜了破啥的是因为是因为上二的没有人的路算出的嘎啦满人的有所比的这是看比这是看这多少人的戏的一边那你表演的而你是看你嘛背着呢都得给你一个你啊提高呗都啊都也根本是一条动比的要你的你啊你闹的生命的你啊我带来那么多苏拉干那一两嘛，少女的比伢心里也顾你有嘞，我骗么你留在家来嘞？阿里罗走路啊嘞，走路顾你别人呢，走路也干嘛身体的苦呢？闹的是看我顾家来边，第二呢第二边人顾你有家来看嘛，就该米该就米收的了没有？骗哪了包边啊？哦，好给我些。奥罗亚罗，看你这年年的哪趟那边那么罗，不没有没过没来吧嘞？当然是哎，苏拉干那一些阿里呢被打了呀，不罗没有边人顾你家来同边。哎，打了说说就不要得了呗。干嘛在地洗的？啊，都是给肉。为么你个被打着啊？啊，可要你的你呀你，闹得生有得得看嘛？来是看啥你呀的？为生意呀你就破断，这几篱笆啊哈绕，留在家里。
哎，阿里达吉里瓦奥嘞，咱们路不过的呀，没算少内幕。走多路，苏拉干那一些阿娘阿达变身背人那里。走多阿嘞，阿里路达吉里瓦变身背背了，都路故意的。哎，都路阿嘞，都路成内内，收路各位，第一得是，你跑不路啥嘞？不然老个奥兰斯人呢，攀啥背了？那些看你阿嘞流脑，走多该点你的钱嘛？走多不干你变故意背了，带头背的表。哦，第六五表。不没有来偷偷表比较没得你的表目派塞了个没变你比较怕谁来吧嘞阿里那么老哎看他的今天我没到来比十八十八嘞周周是嘛看那一两声都没有戏比较哎你也看那一边呀嘛老下次那位置慢那位置看那一位置呢马哈看那一位置说比较没有戏的好下次那位置说了阿罗大哥大我哈拉皮比较阿米亚地查的也不做见了这边呀嘞呃这一代生的也得要人的被那里那那把我的母语的人呢奥兰比尼亚因比尼亚的有阿国表比的对体样这样的比尼亚也被表而且呢曼南的围着蓝牙的曼南的有派不作比曼南少年的人呢不然老高到底也够你呢家里也是比尼亚也得够撇的可以说的够上月照没所以三亚那对呢那那把我的有比如谁比嘛也是拉的够撇的呀先先表演了毛比尼亚的没有表表看那一位置男生嘛家了因爱慢慢来破的没把握目标谁的狗的压戏啊因渐渐阿头比嘛压戏来了谁的狗呢家面压钱不然老干的塞对那钱没能保证你提压戏养路深深渐渐阿头啊的男生的也撇的一票哭就表达的男生东姑啊就都也输了看那一男生的深度的老手的哭撇的没哈看那一位置了狗大位置了靠的路阿德妈位置了靠家的一票狗大叔拉着大哥大爸大爷，我哈拉的狗撇比了。龙说：“六万人来到路，这边压嘞。”阿德玛叔拉着，这边压你现在那边，六看那个人嘛，跟奥你的，问你这路这边压了一遍。哎，这边压一嘛着，碰到干到年到奶奶些的，这边压也这撇的问你嘛嘞。阿里碰到东巴爷，都是算你的，跟问你的。哎，阿里路外明明也过来嘛，跟奥你的问你这个，现在罗家人路渐渐阿臭比了，问你也这个都是呢算你的哟。家西洋路算上的边疆也得苦一遍。地边疆路了一直路没有的渐渐阿头家地的。不没有啊偷偷先来表表毕业闹马路奥内嘞不没有不嘛天机雷杂毕业阿姑老板嘞。哎闹马路不没有啊为啥个塞来吧。这个不让老哥到里面嘞不得开不打死了啊苦地嘛当年里的哪哪不好就你就喊嘞啊先从桥毕业念记没。哎他妈没压人了谁毕业念压马为例没得那么。好给吧谁阿姑我的表。先别的路咋漏吧？这一马西门尼老人嘞，别打我外边啊！谁叫外边？叫站那时候，估计别往外边。阿里闹马着，不没有呢？奥里牛娃，斯卡里表来，勒帕里下来，吉尼里到来呢？阿青家拉的卡马着，你家嘞？那得是那喇叭着嘞？给，阿青家罗你拉外边，提溜溜。那那把我培养你出来的嘞，是我弟呀！看明奥山马到你嘞，就家嘞不离嘞生意，提包来家里边上几人要呗？呀，奥马就聊些多嘛啦！地包马为小人的嘟嘟，你路没有了？哈，没有有表。阿古前年呀，奶奶把我培养的老蛮熟了，没得有嘞。都出来了，你要得吃地马呗。老阿干呀了，不比我先比嘛。阿里头走路你要挂，路宽比着上几马呀嘛。他们什么不玩呢？看伢子就上的苦背他玩没？后面啊，偷偷表演的呢，都也留一天啊。就你那里的就偷来比的那嘛，俺们也来嘛，先去比来吧嘞，比的那嘛喽。第一上就不差的。看庙哦，白露娜娜不话嘛，蛮闹事呢么？公公表演呢，看庙哪能跟路没有表？阿拉将奥特曼 A C C 的端你来，去年出家嘛，对象买比着，就是有别的拿过来，好比了，好好些。后面啊，偷偷上来会比来干嘛？奥内嘞，那个阿西多汉呢，跟奥特古先到玩了嘞。哎，那么着，奥内罗的伊罗，米米差比着，对谁比认得你娃嘞？奥内也是一天嘛着，这吃这吃，这地面差比着，教育你娃嘞。看那看那交钱的那张嘞，他一张没他一张呗。本来你唱的，你龙真没唱比着，不没样被唱的，上了百九里啊，将来的盘呢，他敢比着，你你玩了嘞？看那家着，原来嘛是的，说说你你屋里的亏在面下着，俺们也拿来问了吧嘞。阿里闹伢嘞，那都是那那边，他刚也请我要西路那个吧嘞，都请完了，俺们里边，俺们包在抽点毛啊，这苦苦表家的等于，俺们家来那张，来俺们见皮吧嘞。同说的，这两年等一下，奥利亚这要要搞，有的也随个留言的路看啥来了叫，这对母女面话通通都话的。头前马尾这边呢，真的抢的乱一点的喧喧乌嘞，家里也话的。阿拉将来奥利嘞，大家可比着，一波那个比着都话的。
အိမ်ပေါ်ထဲရောက်တဲ့ခါမှာတော့ဘိုးမင်းအောင်ရဲ့လက်ထက်မှာစေးချိန်လုံးကိုင်ထားပြီးတော့မတ်တရဲ့အနေထားနဲ့မောဟိုက်နေသည်ကိုလည်းအိမ်ပြင်ပေါက်ကဝင်လာတဲ့လောက်ယောင်ရဲ့အလင်းရောင်ကြောင့်တွေ့နေရပါတယ်။ဆရာကြီးဘလို့ပြတာလဲဗျအစင်ရောပြေးလား။အေးပြေးတယ်ပြေးတယ်။မီးတွေကိုအရင်ဖွင့်လိုက်တော့ဟုတ်ဟုတ်ဆရာ။အောင်လွင်ကတိမ်အိမ်လုံးနင်းချိန်နေအောင်မီးဖွင့်ပြီးတော့မှဘိုးမင်းအောင်နားမှာကတ်ထိုင်လိုက်ပါတယ်။ထို့ခါမှာတော့ဘိုးမင်းအောင်ပြောပါတယ်။ဒီကောင်ကတော်တော်မလွယ်တဲ့ကောင်ကြီးပဲဗျ။ဟုတ်လားဆရာကြီးဘလို့ဖြစ်လို့လဲ။ဟာထုတ်တန်းမောင်းနေခုံဆင်းလာပြီးတော့ကြုတ်ကိုလဲပင်းလာညှစ်တာလေ။ဒေါ်သေးတယ်ကြုတ်လဲစေးကြုံလုံးနဲ့ရိုက်လိုက်လို့ထွက်ပြေးသွားတာ။ဒါတောင်တင်းကချက်ချင်းမပြေးဘူး။သုံးလေးချက်လောက်ရိုက်မှထွက်ပြေးသွားတာ။ဟောတော်သေးတာပေါ့ဆရာကြီးရဲ့။ဟုတ်တယ်ဒီစေးချိန်လုံးကလည်းကျုပ်ဆရာကြီးကိုယ်တိုင်တေချာစီရင်ပေးထားလို့အဲ့လောက်စွန့်နေတာ။တာမန်စေးချိန်လုံးဆိုရင်တော့ရမှာမဟုတ်ဘူးဗျ။ဒါနဲ့အဲ့ဒီနာနာဘောကဘလို့ပုံစံမျိုးလဲ။ပြီးတော့ဘယံနေရောက်လာတာလဲဆရာကြီးရဲ့။နာနာဘောကတာမန်တည်းရဲ့တစီမဟုတ်ဘူး။တစ်ဘလူးဗျတစ်ဘလူး။ဒီလိုတစ်ဘလူးကအဆိုးဆုံးပဲ။ကြာကြာထိုင်းရင်တအိမ်လုံးကုန်အောင်လို့တက်စားပြည့်တဲ့အမျိုးဗျ။ဗျ။အဲ့ဒီတစ်ဘလူးကဘယံနေဘလို့ရောက်လာတာလဲဗျ။ဟာအဓိကတော့တင့်မှာကပ်ပါလာတာပေါ့ဗျာဒီအိမ်ရဲ့အိမ်နိုင်တဲ့တိုင်မှာသူရှိနေတယ်ဩဒါကြောင့်ဦးဗျအေးဒါနဲ့ခမရတို့ဒီအိမ်ဆောင်တော့ဘယားတစ်တွေကိုယူပြီးတော့ဆောက်တာလဲအဲကျုပ်တို့ရွာအပေါ်ဘက်မှာရှိတဲ့ချောင်းကွဲလေးအထက်ကတော်လေးရနေယူခဲ့တာရွာထဲကအိမ်တော်တော်များများလဲအဲ့ဒီတော်လေးကတစ်ကိုပဲယူပြီးတော့ဆောက်ကြတာဗျတော်လေးကတစ်ဝါးတွေခုတ်ပြီးတော့ရေစီးချောင်းတိုင်မြော့ချလိုက်တယ်ဒီအောက်ဘက်ရောက်မှပြန်ဆယ်ယူကြတာဩဒါဖြင့်အိမ်ဆောင်တော့ရောလက်သမားဆရာကြီးခေါ်ဆောက်တာလားမဟုတ်ဘူးဗျကျုပ်ကိုယ်တိုင်ကလက်သမားပညာလဲတက်ထားတဲ့အတွက်ကို့ဘာသာပဲဆောက်တာပါဒါပေမဲ့အလုပ်သမားနှစ်ယောက်သုံးယောက်တော့ခေါ်ရတယ်ဘာပဲဖြစ်ဖြစ်ပါဒီအိမ်ရောအဓိကဆောက်တဲ့သူကခမရဆိုတာသိကြတယ်မလားဟုတ်သိကြပါတယ်ဆရာကြီးဘာဖြစ်လို့လဲဘာရတော့မဟုတ်ပါဘူးဗျကျုပ်ကလက်သမားဆရာပညာပြတာမျိုးဖြစ်နေမှာဆိုလို့မေ့ကြည့်တာပါအခုခမရပြောပုံရဆိုရင်တော့တစ်ဘလူးရှိနေတဲ့အပင်ကိုခမရကခုတ်ယူလာမိတာပဲဖြစ်နေမယ်ဗျအဲ့ဒီလိုအပင်မျိုးလဲရှိနေတာလားဗျရှိတာပေါ့ဗျာရှိလို့ပဲအခုဒီကိုရောက်နေပြီလေတစ်တီထဲမှာလူတွေအတွက်ကောင်းတဲ့တစ်ရှိသလိုမကောင်းတဲ့တစ်တွေလည်းအများကြီးရှိတယ်ဗျကဲပါဒါတွေတော့နောက်မှကြုတ်ပြောပြမယ်အခုလောလောဆယ်တော့တစ်ပလူကိုဖမ်းဖို့လို့ရအောင်ဟုတ်ကဲ့ပါဆရာကြီးဘိုးမင်းအောင်ထုတ်ထုတ်ပြောပြီးတော့သူ့ရဲ့လွယ်အိတ်ထဲကပရိဂျိုးအရှိကြီးကိုထုတ်ပြီးတော့အောင်လွင့်အားပေးလိုက်ပါတယ်ယော့ဟောဒီပရိဂျိုးအနီလေးနဲ့အိမ်တိုင်းနေတိုင်းမကြံလိုက်ချီထားလိုက်ဩတဆက်သေးချီနော်ပိုးတဲ့ဂျိုးကိုဖျက်မပြင်းနဲ့ဟုတ်ကဲ့ပါဆရာကြီးအဲ့ဒီလိုနဲ့အောင်လင်းရတော့ဘုံမင်းအောင်ပြီးတဲ့ပရိဂျိုးအရှိကြီးကိုအိမ်တိုင်းလေးကိုတဆက်သေးနဲ့လိုက်ချီပါတော့တယ်။ထို့ချီမှာတော့ဘုံမင်းအောင်ကတော့သူ့ရဲ့လွယ်အိတ်ထဲကအယောင်လက်နေတဲ့ငွေပြားလေးတစ်ပြားပေါ်မှာရေးဆွဲထားတဲ့အင်းချက်အားထုတ်ပြီးတော့ပါးစပ်အနားမှာတိတ်ပြီးတော့အင်းနိုးကာရာနဲ့အသက်သွင်းလိုက်ပါတယ်။အုံးဇဗုဒီပါတင့်ချပကုံးကျွန်းလုံးနှက်မြစောင့်ထုံကြသည်ယက်ခယက်ခနတ်ဒီဝါတို့ဖျားအာနာတရားအာနာတန်ကအာနာအာဘော်မော့ဆက်အာနာတို့ကြောင့်မကြချက်ချင်းရောက်စီတော့ရောက်လင်းရောက်ချင်းမကျွင်းကြံအောင်လှင်လင်ချင်းစောစွာအခုလာ၍ငါရဲ့အင်းကိုသွင်းကြအသက်နတ်ရင်ငွေနဲ့ပွေကဖက်လို့အင်းချက်ချင်းဝင်စေတော်ဝင်သည့်အင်းသက်တကိုးထွက်ဘဝုံထုတ်ချင်းခတ်စေတော်ငါအင်းရာစာရာစာမင်းကြီးထိတ်ကစီတောင်ကြီးခုနှစ်လုံးပြုံပြုံပြုံစေတော်မြင့်မောင်တောင်ပြောင်ပြောင်ကျိုး၏တော်လဲလဲ၏တဲတဲကြောက်ဖြာရော့ရော့ပါ၏ကောင်းကင်မှဆန္ဒလာမင်းစင်းစင်းသေး၏ကွာလီဖြက်ဖြက်နေအတက်မတ်တက်သေး၏အုံးဘာကနေမျိုးဘိုးကလာမင်းထက်ကောင်းကင်ကနိုင်ငံချင်းအင်းမြက်ဘုံကောင်ငါအကျိုးကိုတိုး၍ဆောင်တောက်လောင်ရှိန်ဆက်ထိန်ထိန်လက်ဘဝင်ထုတ်ချင်းခတ်စီတော်အဲ့ဒီလိုမျိုးအင်းနိုးကာရာရွတ်ဆိုပြီးတဲ့အခါမှာတော့အောင်လွင်ကအိမ်တိုင်းမြောင်းမှာချီပြီးကြံတဲ့ပရိကျိုးစာကိုတော့ဘိုးမင်းအောင်စီကိုပေးလိုက်ပါတယ်ထို့အခါမှာတော့ဘိုးမင်းအောင်လည်းထိုကျိုးစာကိုသူ့ရဲ့လက်မှာချီလိုက်ပြီးကာရာများရွတ်ဖက်ပြန်လာတော့တယ်အောင်လွင်ကတော့ခလန်းလန်းမှနေပြီးတော့ရင်တထိတ်ထိတ်နဲ့ကြည်နေပါတယ်။ခဏကြာမှတော့အိမ်ရဲ့နောက်ဖက်ရှိအိမ်တိုင်းတိုင်းကိုတော့လူတစ်ယောက်ကဒုံးနဲ့ရိုက်တယ်လို့တက်တောက်တောက်နဲ့အတံမြည်လာပါတယ်။ထိုအတံလည်းတဖြည်းဖြည်းပိုကျေလာပြီးတော့တိုင်မှာခြိထားတဲ့ပရိတ်ကျိုးများကလည်းလူတစ်ယောက်ကအတင်းဆွဲဖြတ်နေတယ်လို့တပြည့်ပြည့်နဲ့မြည်နေပါတယ်။ဘိုးမင်းအောင်လည်းဂါရာတော်တစ်မျိုးကိုအတံကြေကြေနဲ့မယက်မနာရွတ်ဆုံနေပြီးခဏကြာမှတော့စောစောကအတံပေါင်းစုံထွက်နေတဲ့အိမ်နိုင်ပေါ်ကဘလူးတကောင်ကတော့စောက်ထိုးဆင့်ကြလာပါတယ်။ဘလူးဟုဆိုရမှာဘလူးပုံစံတော့ပြီးပြီးပြီးမတွေ့ရပါဘူး။အရေးမကြီးတစ်ခုအားဝရဝါသာမြင်ရပါတယ်။ထိုဘလူးကတော့ဗစကြီးဖြဲပြီးတော့ကျေလောင်စွာတစ်ချက်អော်ပြီးတော့ဆင်းလာနေပြီ။တိုင်ကြီးထိရောက်လာတဲ့ခါမှာတော့ဘိုးမင်းအောင်ကစောစောကအင်ဂျင်နဲ့ပြစ်ပေါက်လိုက်ပါတယ်။ထိုအချိန်မှာတော့ဘလူးကြီးကနာကျင်လွန်းတာကြောင့်ကျေလောင်စွာអော်လိုက်တဲ့အတန်ကြီးကအိမ်တဲ့အိမ်လုံးကိုဖုံးလန်းသွားပါတယ်။အဲဒီနောက်မှာဘလူးကြီးကလည်းညင်ခွေးကနေရုတ်တရက်ပျောက်ကွယ်သွားပါတယ်။ထိုခါမှာတော့ဘိုးမင်းအောင်ကတော့ထိုင်နေရနေထပြီးတော့ဘလူးဆင်းလာတဲ့အတိုင်းကိုစေးကျင်လုံးနဲ့ရိုက်လိုက်တဲ့ခါမှာတော့ဘလူးကြီးကအော်ဟင်းနဲ့တိုင်အလေလောက်ကနေထွက်လာပြီးတော့ရံပြူတော်မဲ့အချိန်မှာ
ဘုံမင်းအောင်လဲစေးကျင်လုံးနဲ့ထက်ရလိုက်တဲ့အခါမှာတိုင်နေကိုပြန်ဝင်သွားပါတယ်အမှန်စင်စစ်တော့ဘုံမင်းအောင်ကတေဘလူးရှိတဲ့နေရာကိုအတိအကျသိလို့၍အဲ့ဒီလိုပြုလုပ်ခြင်းပဲဖြစ်ပါတယ်အဲ့ဒီနောက်မှာဘုံမင်းအောင်လဲဘလူးဝင်သွားတဲ့နေရာကိုမှတ်သားထားလိုက်ပြီးထိုနေရာနဲ့အထက်အောက်ကိုချုပ်ပြီးတော့ပရိကျိုးနဲ့လင်းမြန်စွာထက်ထက်ရစ်ပတ်လိုက်ပါတယ်ထိုကွာဝေးကတော့တထောင်သာသာရ
接触点来着，小姨，这个接触点嘛的表，要娃的表，明天叫嘛，后日不离酒呢，就其他的你呀，但撇头来要娃呗，好些。哎，看那里的毛脸老娃娃了，给给，第一的毛 A 加呀。阿里老马罗，不没有呢，奥林诺尼亚，阿波特马队的 A 赛来加娃的，头前阿萨比罗，德布鲁也当年没来，没洗罗吧。明天林的卡马罗，奥林亚，老多马尼奥了，可比罗，明天呀。不没有被酒呢，起比罗，没到他的队伍，撇头来把的。阿里卡撇头他的队伍也不白，来讲这件事，对阿达的马罗不留意也没拿包，没得么贵追来把的。阿里老马罗不没有啊，他不留意包，人家的车点来把的。他因不完你，你要是的，培养你的队伍，从你来比，不是讲你嘞，卡拉的包又拍来把的。可那家罗都也是金龙的，他不留意啊，这几个帮人一岁来比罗，奥伦啊，他不留意过，撇开来把的。土卡妈奥伦亚罗，拉德玛蒂奥比比，少年穿比，不鲁邦别多昂罗，别鲁来巴的。阿里脑土丹乌罗，你太乌苗查来巴的。阿里脑马为奥伦嘞，特别查伊奶奶表来巴的。哈，到底要我下伊耶？阿库马为现在阿龙家到了嘞。这波嘛，提罗特不鲁苗，这卡妈么对账不乌表，特不鲁嘞，西门长么对乌表。大苗里阿撇得巴来嘞，奥里老家伊的嘛，看伢罗走路里来路么咪的，皮也山里嘛，苗伊西的表。就表给的路，表没用，叫妈的手上没有我表。好吧，表好吧，长那些，就这苦劳没路养了。好哑巴的没吧？哎，明年呀，下一表嘞，高年得的呢嘛，高年得的，弟弟在家里表没路养了，就都来上店那上边，上店那上网路吧。哑巴的表，嗯，路里转东门的得手拉车，刚就背的得路手阿没表。哎，阿里得的呀喽，得个龙，得那个，得不是？这张门呢，这玫瑰手表苗苗细家的。哎，这个龙手拉着，这边有扣片的卡吗？这一大量的格龙又包你的这个表拉表。哎，阿里这个哎妈上台呢，梅州人的乐的，俺那都没个也家伙表。哎，这那个家伙稍稍啊了喂，这一大量嘛，那卡帮包你的这表。哎妈，水车我车比上台呢，没告诉我哪哪包呢？俺妈不要干嘛的苗，没不干那么。哎，那这边的伢罗，那边的朋友呢？他把我转皮皮公路骗你的，帮着让我表达一下。哎，都阿罗，那不罗家里有，哪一年哩？这张梅阿罗，都罗钱，都罗面的跟上呢，张梅罗呢，走了一遍。哎，这边国家国中的嘛，包着的。这米棍手阿罗，米米老呢？对，哎，伊嘛上台米棍呢，别人阿米老呢，懂吗？个人是有米米姑姑表。哎，那这边我骗来的卡嘛，是伊罗帮侬，包着有包罗帮侬，包你的弟弟嘞，死弟嘞。哎，阿姨罗弟弟对罗阿罗，罗子老偏有味道，哎妈咋上他味道有？好个是阿姨，哎，那味道没讲呢弟弟哦，跑里面来一遍。哎，没讲呢弟弟阿罗，哎，苦罗罗子嘛，看面古人将对来的得不留。哎，那味道得得卡，得你呢，就做一茶得，烂臭得松手味道洗来一遍。得得卡阿罗，奥奇嘛这边呢撇皮，阿婆要嘛那边快车多嘞。哎，那罗卡阿婆要边罗边设备，这边呢边撇多嘞。阿来讲嘛，行龙宝鸡撇你阿来一遍。阿拉将爹的卡路扣下了，阿里路对面东水米路阿罗，西对面西镇，阿公表皮路的卖皮罗表，不没有表表的卡马罗，奥雷呢都也路他妈的笑啊，人家皮罗西门的啥呢，拿他们家娃的，都卡马罗不没有塞表娃的，阿第二呢阿罗，奥奇嘛这边呢撇皮，阿婆要嘛那边先皮这多了，阿都阿家罗好阿边退票的，别么塞副表，阿第那边阿里带的卡马这边呢这边不内的。哎，阿里路对面有东面喏，我家看那开眼皮包的这边，哎，狗哎嘛晒茶的这边啊，鸡拉的看嘛，那边快车比着，对你那皮短的喏，绵绵的口鼻比着表，哎，那比着就是吃对手的嘞，这边来的看嘛，这吃边毛点比着，对浪一皮短的对狗表那边，阿里对狗东面喏，路对表面的，哎，那两头对高着，这边有口鼻来吃的看嘛，阿去高农边比着，这边来的多边臭米的对狗表了。阿里店内的营销米六阿罗，营龙就对着家的一表。好，这里就是要讲嘛了啊。好的一表，那比如对松鼠的阿罗，阿在文笔琉璃呢，阿恰在西德的瓦里有来比如在撇的家的。阿里这个东表面哦，哎妈西德面琉璃哦，跑文的路，
但也得把不该的路撇别了，那撇啥道道来看着的。好，接着的嘛是小爷爷，啊苦路多多教些工呢，得得训练啊苦嘛会低落的呀。给，啊苦地皮说嘞，上内呢上皮，下内呢下皮落不呀？好个吧，小爷。阿里脑盖上阿龙皮多来看嘛咯，阿龙皮大足嘞，阿龙表训练皮，不免阿个多来加把嘞。接着的嘛是小爷爷路嘞，不是讲你彻底表你玩了嘞。阿里脑嘛咯，阿龙嘞。不没有说一大家有提一年要要来年不上比来吧了的。这种前年呢可电视比给的在哪里啊不没有呢特别露宿的在哪里被批报的。脑袋脑袋来不露身份上不要高呢在哪里有通的电视比没说了上面看上那些阿比家王和苗那些阿比家的不得名阿龙阿图为接触电视吧的和苗。